โอเคอารมณ์ไม่เหมือนแล้วป่ะ Happy Music กันนี่เปลี่ยนเลยพี่มาจุดสวยบาร์เร่ฉันรู้ดีกันนี่ยานี่ Wednesday นั่นสิคนนี้นี่มาชลากูซีตูซียานี่ตอนนี้ทูเลียวฉันรู้ดูดกว่าน่าทำมาพี่บาร์เร่สุดดีเนี่ยมาตัวตั้มมารอเจ้าหัวตูดีวิดีโอเทมาพี่โอตัวรับพี่บาร์เร่สุดฉันรู้เนี่ยดูน่าทำเชียวเนาะกูก็พาพี่ลงยามาตั้มรอฮีกูมองดีนี่จ้าด่าเลยมาว่าพี่รู้ว่ามาว่าฉันรู้မြန်မာနိုင်ငံအတွက်တက်မတော်ဆိုတာရှိ ਉਹ ရှိ ဟုတ်ပါတယ်။နော်ဗိုလ်ချုပ်အောင်ဆန်းတီထောင်ခဲ့တဲ့မြန်မာတက်မတော်ပေါ့။နော်အဲ့ဒါဒေါန်စကြီးပြောတဲ့စကားရှိပါတယ်။ဖေဖေတီထောင်ခဲ့တဲ့တက်မတော်ကျွန်မမောမောင်ကျွန်မနဲ့မောင်နှမတော်တယ်ဆိုတာ။ဒါပေမဲ့လို့အဲ့ဒီအပေါ်မှာဒေါန်စန်းစုကြည်ဦးတော်မှအမြင်လွဲမှားလို့တချို့ရှိတယ်။ဒေါန်စုကြီးကစစ်တပ်ဘက်ကကတယ်ပေါ့။အမှန်တကယ်ကဒေါန်စုကြီးပြောတာဖေဖေတီထောင်ခဲ့တဲ့တက်မတော်ကိုပြောတာ။ဟုတ်ပါတယ်။နော်လက်ရှိစစ်ခေါင်းဆောင်တွေအုပ်ချုပ်နေတဲ့တက်မတော်ကိုပြောတာ။ဟုတ်ပါတယ်။အဲ့တော့ကျွန်တော်တို့ဗိုလ်ချုပ်အောင်ဆန်းတီထောင်ခဲ့တဲ့မြန်မာတက်မတော်ဆိုတာတိုင်းပြည်နဲ့ပြည်သူတို့တီထောင်ခဲ့တာ။ဒါပေမဲ့လို့နေဝင်းကလူယူသွားတာဒီနေ့မင်းအောင်နိုင်အထိဒါပဲကျွန်တော်တို့ပြည်သူမှာတတ်မတော်မရှိတော့ဘူးအဲ့တော့ကျွန်တော်တို့မုန်းတာဒီမြန်မာတတ်မတော်ယူမုန်းတာမဟုတ်ဘူးဟုတ်ကဲ့ကျွန်တော်တို့မြန်မာနိုင်ငံအတွက်တတ်မတော်တစ်ခုတည်းပဲလိုအပ်ဟုတ်ပါတယ်လိုအပ်ပါတယ်เนาะအဲ့ဒီတတ်မတော်တစ်ခုတည်းပဲရှိမှအဲ့ဒီပြည်တွင်းစစ်တွေချုပ်ငိမ့်မှာเนาะအဲ့ဒီတတ်မတော်တစ်ခုတည်းမှာခုနကပြောသလိုရခိုင်ဆိုလဲဗိုလ်ချုပ်ထွန်းမြတ်နိုင်ရှိတယ်ကရင်ဆိုလဲဥဗိုလ်ချုပ်နေသားများလို့เนาะဒီကချင်ဆိုလဲဟိုဗိုလ်ချုပ်ဝမ်မော်လို့ရှိတယ်အဲ့တော့ကျွန်တော်တို့နိုင်ငံအတွက်တက်မတော်တစ်ခုတည်းလိုအပ်တယ်အဲ့ဒီတက်မတော်တစ်ခုမှာဘုနေ့ကပြောသလိုဗိုလ်ချုပ်ထွန်းမြတ်နိုင်ငံအရေးရှင်ပြည့်ဝတဲ့ခေါင်းဆောင်ပြောဖြစ်ရင်ဗိုလ်ချုပ်ထွန်းမြတ်နိုင်ငံအဲ့တက်မတော်ကခေါင်းဆောင်ဖြစ်လေဟုတ်ကဲ့ဒီလိုပဲဟုတ်တယ်မလားကရင်လူမျိုးတွေကဗိုလ်ချုပ်တယောက်မွန်လူမျိုးကဗိုလ်ချုပ်တယောက်ရှမ်းလူမျိုးဗိုလ်ချုပ်တယောက်ကချင်လူမျိုးဗိုလ်ချုပ်တွေကိုစူးစမ်းရင်စူးစမ်းခွင့်ရှိသလောက်ဥဆောင်တဲ့နေရာရမယ်ဘာမှခွဲခြမ်းမှုမရှိရဘူးဟုတ်ပါတယ်နော်ဟုတ်ကဲ့အခုတော့အဲ့လိုမဟုတ်နေဝင်းကစပြီးတော့ကျွန်တော်တို့ရဲ့မြန်မာတက်မတော်လူယူရတာဒီနေ့အတချင်းကထိပ်ဒါကြောင့်မလို့ကျွန်တော်တို့ကတော်လှန်ရေးကိုတိုက်ပြီဟုတ်ပါတယ်အဲ့တော့ကျွန်တော်တို့မြမတက်မတော်ကိုမောင်းလို့မဟုတ်ဘူးမြမတက်မတော်ကိုပြန်လိုချင်လို့တိုက်ဟုတ်ကဲ့ရှင်းလားမသိမြမတက်မတော်ကိုမမောင်းဘူးကျွန်တော်တို့မြမတက်မတော်ကိုတော်လှန်ခြင်းပြန်လိုချင်လို့ကျွန်တော်တို့ကတော်လှန်နေဟုတ်ပါတယ်ကျွန်တော်တို့နိုင်ငံအတွက်ခုနကပြောသူအဲ့ဒါလိုတက်မတော်တစ်ခုတည်းဖြစ်မဆိုရင်အရန်ကောင်းပါပြီဖက်ဒရယ်ဒီမိုကရေစီနိုင်ငံဖြစ်မယ်ဟုတ်တယ်မလားကိုပြည်နယ်ကိုပြည်နယ်ဥပဒေနဲ့ဟုတ်တယ်မလားသူ့ပြည်နယ်နဲ့သူ့ပြည်နယ်သဘောပြကချင်းပြည်နယ်မှာပြန်လာတဲ့ဥပဒေတိုင်းရအေအာရီတိုင်းမှာလာပြီးတော့အုပ်ချုပ်လို့မရဘူးဘာလို့ဆိုတော့ပထဝီဒေတာချင်းကွာတယ်လူနေမှုဈေးအွန်လိုင်းချင်းကွာတယ်ပုံသဏ္ဍာန်ချင်းကွာတယ်ဒါကြောင့်မလို့တော့ကျွန်တော်ဖက်ဒရယ်တိုင်းပြည်ဖြစ်သွားမယ်ဆိုသူ့ပြည်နယ်တဲ့ကန့်ကြီးတဲ့ဥပဒေတွေကိုပြဋ္ဌာန်းပြီးတော့ကျွန်တော်တို့ကပြည်သူရွေးချယ်တင်မြှောက်တဲ့ခေါင်းဆောင်တွေကအဲ့ဒီတိုင်းပြည်ကိုဥဆောင်ဟုတ်ပါတယ်အဲ့ဒီချိန်ကျရင်အဲ့ဒီမြမတ်တက်မတော်ဆိုတာကအဲ့ဒီပြည်သူရွေးချယ်တင်မြှောက်တဲ့ခေါင်းဆောင်တွေရဲ့အောက်မှာရှိရမှာအဲ့တော့ပြည်သူရဲ့အောက်မှာရှိရတာပေါ့အဲ့တော့ကျွန်တော်တစ်ခါပြောဦးပါတယ်နော်ဒီ TikTok မှာကျွန်တော်ဟိုလူစတိတဲ့ပို့လို့လည်းပြောရမှာပေါ့အဲ့ဒါပါတယ်ဆိုတော့တက်မတော်ဆိုတာပြည်သူအောက်ကပဲရှိရပါတယ်ဘယ်တော့မှပြည်သူအထက်တက်လို့မရဘူးဟုတ်တယ်ဘာဖြစ်လို့လဲကျွန်တော်ပြောပြမယ်တက်မတော်ထောက်ခံသူတွေပြည်သူချင်းနားထောင်ပါမှာကမ္ဘာပေါ်မှာပြည်သူမရှိတဲ့တိုင်းပြည်မရှိဘူးတက်မတော်မရှိတဲ့တိုင်းပြည်ပဲရှိဟုတ်တယ်နော်မင်းတက်မတော်မရှိရင်မင်းတို့အမေတွေမင်းတို့နှမတွေဟိုဟာတက်လို့မသားတက်လို့မစကားလာမှာပြောနေကျွန်တော်ပြောတဲ့စကားမှားလားမှန်လားအဲ့နှစ်ချက်ပဲကြည့်ပြည်သူမရှိတဲ့တိုင်းပြည်မရှိဘူးတက်မတော်မရှိတဲ့တိုင်းပြည်ပဲရှိဟုတ်တယ်နော်ပြည်သူဆိုတာတက်မတော်ကနေပေါက်ွားလာတာမဟုတ်ဘူးတက်မတော်ဆိုတာပြည်သူကနေပေါက်ွားလာဟုတ်တယ်ဟုတ်တယ်အဲ့တော့တိုင်းပြည်ဟာဘဒူပိုင်းတာလေပြည်သူပိုင်းတာပြည်သူကပောက်ခွာလာတဲ့တက်မတော်တီတူပောက်ခွာခဲ့တဲ့ပြည်သူရဲ့အထက်မှာတက်နေရမှာလားတူပောက်ခွာခဲ့တဲ့ပြည်သူရဲ့အောက်မှာနေရမှာလားအဲ့တော့တိုင်းပြည်ကိုပိုင်တာဒီတက်မတော်ပိုင်တာမဟုတ်ပြည်သူပိုင်တာတက်မတော်တီပြည်သူအဲ့နေပောက်ခွာလာလဲဖြစ်တဲ့အတွက်ပြည်သူအောက်မှာတာနေရမှာဟုတ်တယ်ပြည်သူအထက်မှာနေပြီဆိုအဲ့တိုင်းပြည်ပြတ်ပြီဟုတ်တယ်အဲ့တိုင်းပြည်ဘယ်တော့မှတရားမျှတမှုရမှာမဟုတ်တော့ဟုတ်တယ်နော်ပြည်သူအထက်မှာတက်မတော်တက်နေတဲ့တိုင်းပြည်တွေမှန်တယ်မြကြည့်လိုက်ကြည့်ကျွန်တော်ပြောတဲ့စကားမှားလားမှန်လားလို့နိုင်ငံရေးအတိတ်တိရမလို့ဘူးကျွန်တော်တို့ကတမဲရိုးကြတာမှန်ကျွန်တော်တို့အရက်သားပြည်သူတယောက်အတိတ်လောက်ပဲတိလိုက်ရပြီဟုတ်တယ်နိုင်ငံရေးဆိုတာရှင်းရှင်းလေးဗျတကယ်တော့နိုင်ငံရေးကရှင်းတယ်လူတွေကလိုက်ရှုပ်လို့နိုင်ငံရေးဆိုတာရှုပ်တယ်ဖြစ်တယ်နိုင်ငံရေးဆိုတာရိုးရိုးရှင်းရှင်းပဲနော်အခုလက်ရှိကျွန်တော်တို့နိုင်ငံနေဝင်းအာဏာတိုင်းတဲ့ကနေဒီနေ့မင်းအောင်နိုင်တက်ခွာထားတဲ့အထိတက်မတော်ကဗမာနေတယ်ပြည်သူပေါ်တက်နေပြည်သူကိုလှုပ်ရှင်နေလှုပ်တယ်ဟုတ်တယ်ဥပဒေတွေထုတ်ပြန်တယ်ဒါမှတရားဥပဒေမဟုတ်နော်နိုင်ငံတိုင်းမှာဥပဒေဆိုတာရှိတယ်။ဒါပေမဲ့အဲ့ဒီဥပဒေဒီအရှိမတရားဆိုတဲ့စကားလုံးကိုခံထားတာ။ဒါပေမဲ့မြန်မာပြည်မှာနေဝင်အုပ်ချုပ်တဲ့အချိန်ကစပြီးတော့ဒီနေ့မေလိုမင်းအောင်လှိုင်တက်အုပ်ချုပ်တဲ့အချိန်ထိမေလိုမင်းအောင်လှိုင်ဟုတ်တာပေါ့။တရားဆိုတဲ့စကားလုံးပြောက်သွားပြီးတော့ဥပဒေပဲရှိတော့ဟုတ်တယ်ဟုတ်တယ်။တို့ပါဇက်ထွက်တာတို့ဥပဒေ။အဲ့တော့ကျွန်တော်တို့တက်မတော်ကိုစစ်ခေါင်းဆောင်တစုကကိုဂျိုးအတွက်လိုယာယူတုံးတာကိုခံနေရတာ။ဒါကြောင့်မလို့ကျွန်တော်တို့အားလုံးတော်လှန်တယ်ဟုတ်တယ်။နော်နိုင်ငံကျွန်တော်အရှိရစကားပြန်ပြောပါမယ်တနိုင်ငံလုံးအတွက်တက်မတော်တစ်ခုလည်းရှိရအောင်အဲ့ဒီတက်မတော်ဒီကရင်လူမျိုးတွေအတွက်လည်းဖြစ်ကြမယ်မွန်လူမျိုးတွေအတွက်လည်းဖြစ်ကြမယ်ကချင်လူမျိုးတွေအတွက်လည်းဖြစ်ကြမယ်ရခိုင်လူမျိုးတွေအတွက်လည်းဖြစ်ကြမယ်ကျွန်တော်တို့မြန်မာပြည်သားအားလုံးအတွက်ကာကွယ်စောင့်ရှောက်ပေးရမယ်တက်မတော်ဖြစ်ကြမယ်ဟုတ်တယ်ရှင်းရှင်းလေးပဲဒါပေမဲ့အဲ့လိုမဖြစ်အောင်နေဝင်းကစပြီးဒီနေ့မင်းအောင်လှိုင်အထိ
ကျွန်တော်တို့ကိုလူယူသွားတာခံရတယ်။ Okay ဆိုတော့တကယ်ဆိုတော့တမရော်ဆိုတာပေါ့နော်ပြည်သူတွေကိုကာကွယ်ဖို့အခုကျွန်တော်တို့တခြားနိုင်ငံတွေကိုကြည့်တဲ့အခါမှာအခုကျွန်တော်ဆိုရင်ဩစတြေးလျမှာနေပါတယ်ဆိုတော့အာတမတော်ဆိုရင်ကသူတို့ကအဲ့လိုမျိုးနိုင်ငံကိုမချုပ်ဘူးဒါမဲ့သူတို့ကပြည်သူတွေကိုအာကုချင်းစားတယ်ပြီးတော့ပြည်သူတွေကိုပထမဦးဆုံးနေရာမှာအရင်ထားတယ်အာပြည်သူတွေစိတ်ချမ်းသာဖို့ပြည်သူတွေအတွက်လုံခြုံဖို့အတွက်ပဲသူတို့နေတယ်ဒါမဲ့ပြည်သူတွေသူတို့လုံးဝမတိုက်ဘူးဆိုတော့ကျွန်တော်မြန်မာပြည်ရဲ့တွားပုံတွားနေကလုံးဝမားနေတယ်ပေါ့နော်ပြီးတော့ဒုတိယသတင်းလေးကိုကျွန်တော်အတူတူနားထောင်ကြည့်အောင်မင်္ဂလာပါခင်ဗျာကဲ72နာရီလဲခွဲပြီเนาะဒီနေ့ကျွန်တော်ဆရာတယောက်ကပြောတယ်ကျွန်တော်ကျမ်းမာရေးနဲ့ပတ်သက်လို့ပြောရင်းနဲ့အဲ့ချိန်နေပြောင်းပြန်နေဖြစ်မိုးလင်းကန်ဒီမှာအဲ့เนาะကျမ်းမာရေးအကုန်လုံးထိခိုက်နေတာဗောနော်မထိပဲနေမလို့ဟာလို့အခုကြည်ဂုံယူမတန်းလောက်ခြေပေးနေတယ်ဒါအခုမှဒါမပြီးသေးဘူးเนาะပြီးတဲ့အဖွဲတွေကိုလောဆယ်ဒီမှာတချို့တွေအဖွဲတွေကြာတော့ဗီဒီယိုလေးနဲ့လုတ်ပေးပါဆိုတော့ကျွန်တော်တစ်ဖွဲကိုဗီဒီယိုဖိုင်တစ်ခုတော့လဲကျွန်တော်လုတ်ပေးမနိုင်ဘူးဒါကြောင့်မလို့အဖွဲပေါင်းစုပြီးတော့ကျွန်တော်ဗီဒီယိုလေးကျွန်တော်နိုင်ထားပါလေအရေးကြီးတဲ့အဖွဲတွေကိုကျွန်တော်လုတ်ပေးသွားမှာဗောနော်အဓိကပါတယ်ကျွန်တော်တို့အဖွဲကယူနီယံဗလာအဖွဲကရှင်းတန်းထွက်လာလို့ရှိရင်ရှင်းတန်းမှာကိုလှူထားတဲ့နာမည်ပတ်မပါဆိုကြည့်လို့ရပြီးသားပါเนาะဟုတ်ကဲ့အရင်ဆုံးဖွဲ့ရတော့ဒီမှာနော်လရောင်ဆိုတဲ့အောက်ကနေပို့ထားတယ်ဖနှက်ယုံကြီးကိုမောင်နှမများအဖွဲ့ပါနော်ဖနှက်ယုံကြီးကိုမောင်နှမများအဖွဲ့က2800ဘတ်တီတီကိုကျွန်တော်တို့လွှဲထားတာကျွန်တော်ယူနေဗလာစင်းရဲတွေဝင်သွားပါပြီနော်ဒါရှင်းတန်းထွက်လာရင်ကြည့်ပါအောင်ကုံဝင်းဦးဆောင်တဲ့ဖနှက်ယုံကြီးကိုမောင်နှမများအဖွဲ့ပါဟုတ်ကဲ့နောက်တစ်ဖွဲ့ကတော့အားလုံးရဲ့ຫນွေလေးအဖွဲ့ပါနော်အားလုံးရဲ့ຫນွေလေးအဖွဲ့ကဒီမှာကျွန်တော်တို့ဘန့်ငွေ6000တီတီလွှဲဆောင်ပေးရလာပါတယ်ကျွန်တော်ဒါလည်းလက်ခံရရှိဖြစ်ပါတယ်နော်ဟုတ်ကဲ့နောက်တစ်ဖွဲ့ကတော့ချွန်မူလီအမေသားများအဖွဲ့က2000ဘတ်တီတီကိုလက်ခံရရှိပြီးဖြစ်ပါတယ်ဝေဖြိုးဆိုတဲ့အောက်ကနေဟုတ်ကဲ့နောက်တစ်ဖွဲ့ကတော့ Pickers in Sway Cox in Meter စုကဇာနွယ်ဆိုတဲ့အောက်ကနေပို့လာတာနော်ဒီမှာသူတို့ဖွဲ့လေးရောက်ရှင်းပါတယ်လှုပ်ထားတာဒါမှကြည့်ပါလားနော် Union Brother အဖွဲ့ကိုစီဆိုပြီးကျွန်တော်ဖုန်းနံပါတ်ထည့်ထားတယ်ဖြစ်ချင်တာထက်ဖြစ်တင်တာဦးစားပေးရမယ်နိုင်ငံအနာဂတ် PDF ထောက်ပံ့အလှငံဆိုပြီးတော့ဒီမှာတဦးတယောက်ချင်းစီနာမည်ကိုအဲ့လိုမျိုးလှုပ်ပေးထားတာဒီမှာနော်ဒီမှာအလုံးပေါင်းဘလောက်ဘလူးဘလောက်ထည့်ရဆိုတော့စရင်ရှင်းတန်းတဲ့ကိုတူအပ်ပို့ထားတာအလုံးပေါင်း1250ဘတ်နော်လေးစားတယ်ဗျာနော်ဘလောက်နည်းတယ်များတယ်မဟုတ်ဘူးသူတို့စီမကြတဲ့လှုပ်လာတာကျွန်တော်တို့သူများပြောစရာမလိုဘူးဟုတ်တယ်မလားဒါမျိုးဖြစ်နေရမှာကျွန်တော်တို့ဟုတ်ကဲ့နောက်တစ်ဖွဲ့ကတော့ကိုထိန်လင်းအကောက်ကနေကျွန်တော်တို့ဒါရှစ်လတရားလာထည့်နေတာပေါ့နော်ထိုင်းနိုင်ငံတောင်ပိုင်းချုံပေါ်မြို့တိုင်းရင်းသားညီကိုမောင်နှမများကအားလုံးပေါင်း15,500ဘက်ကိုကျွန်တော်ဂုံမှုပတ်တန်းလောက်လည်းချပစ်လိုက်ပြီဒါဒီမှာကျွန်တော်တို့ဝင်နေလဲဗီဒီယိုဖိုင်လေးတက်မှာထည့်ပြီးကြင်ညာပေးတာအဲ့တော့ကိုထိန်လင်းကပြောတယ်ကိုရေးတဲ့ဗီဒီယိုဖိုင်လေးတော့လုတ်ပေးပါဘာလို့ဆိုအထက်နေကြတဲ့ဒူတီအားလုံးအဲစိတ်ကြွအောင်ပေါ့နော်ကိုထိန်ကပြောရှင်းလင်းဖြစ်အောင်လို့ပေါ့ဒါကြောင့်မို့လို့ဗီဒီယိုဖိုင်လေးတက်မှာကျွန်တော်ထည့်ပြီးတော့ဒါကြင်ညာပေးတာနော်အားလုံးကပြီးလို့ရှိရင်ကျွန်တော်အားလုံးစုပြီးတော့ကျွန်တော်ပြောပါအောင်မယ်နော်ဟုတ်ကဲ့နောက်တစ်ဖွဲ့ကတော့ဒီမှာအကောင့်ခက်အကောင့်ထက်ဆိုတဲ့အကောင့်ကနေပို့လာတာလေယောင်မျိုးဘန်ခိုက်မြန်မာအလုပ်တော်များအဖွဲ့ဆိုပြီးတော့6880ဘတ်တီတီဒီမှာကွန်မြူမတန်းတော့ချပေးလိုက်ပါပြီ။အကောင့်ထက်ဆိုတဲ့အညီလေးရှိရနေရောက်လာတဲ့ဒါလေယောင်မျိုးဘန်ခိုက်မှာရှိတဲ့ညီကောင်မောင်တို့များရဲ့တော်လှန်ရေးထောက်ပံ့ငွေပဲဖြစ်ပါတယ်။ဟုတ်ကဲ့နောက်တစ်ဖွဲ့ကတော့ရဲကိုဆိုတဲ့အကောင့်ကနေပို့လာတာကတော့ URC စံလုံငန်းတငယ်ချင်းများ4530ဘတ်တီတီကိုကျွန်တော်ဒီမှာကွန်မြူမတန်းတော့ချပေးလိုက်ပါပြီနော်။ကဲဒါတွေအားလုံးကတော့ခင်ဗျားပြောဆိုအခြားမချနိုင်ပေးတဲ့အဖွဲ့တွေရှိတယ်။ချို့ကြတော့အမြဲထက်နေတဲ့အဖွဲ့တွေဆိုရင်တော့ဗီဒီယိုဖိုင်လေးလုတ်ပေးစရာမလိုဘူး။ကျွန်တော်လည်းတော်တော်အလုံးမအားကြီးလို့အလုံးတောင်းပန်ပါတယ်ခွင့်ကပြောကျွန်တော်တို့ကွာနေတဲ့ရှင်းထန်းတော့ရှင်းပါတယ်ရှုပ်စရာအကြောင်းမရှိဘူးအခုလိုဟာမျိုးပို့လာတယ်ဗီဒီယိုဖိုင်မချပေးလဲကွန်ပျူတာမှတန်းလာချပေးတယ်ရှင်းထန်းထွက်လာရင်ကြည့်ပါဟုတ်ကဲ့ဟုတ်တယ်နော်ဒါကြောင့်မလို့ကိုယ့်အဖွဲ့ဦးဆောင်ကောက်နေတဲ့ဒူတွေအနေနဲ့ရှင်းထန်းကိုကြည့်ခိုင်းနေဆိုတော့ဒါတွေကိုပြောတာပေါ့ကျွန်တော်တို့ဒီနေရာမှာကျွန်တော်တစ်ခုပြောချင်တယ်နဲတဲ့များတာကအဓိကမကြောက်ဘူးကျွန်တော်တို့ပုံမှန်စနစ်တကျတွန်းလှိုင်တာအဓိကကြောက်ဟုတ်တယ်မလားကျွန်တော်တို့ဘလောက်ပဲများများလူလူဒီတလာတဲ့အုံးလဲအများကြီးလူပြီးတော့ထိုင်ပြီးတော့နောက်လာကြရင်ကိုယ်နဲ့မဆိုင်သူနေနေလို့ရှိရင်အလကားပဲပုံမှန်လင်းပြောတာဒါအဲ့တော့နဲနဲ့များတယ်ဆိုတဲ့အရာထက်ကိုကျွန်တော်တို့ကပုံမှန်စနစ်တကျတွားနိုင်ကြအောင်ကျွန်တော်တို့စ조사တာကတော်လိုင်းရေးအတွက်အဓိကအချက်ကြပါတယ်။ဒါကြောင့်မလို့ဥဆောင်နေကြတဲ့အခုအဖွဲ့စည်းတွေကျွန်တော်ညင်ညာပေးသွားတဲ့အဖွဲ့စည်းတွေရောကျွန်တော်မညင်ညာပေးနိုင်တဲ့နော်ဒီကွန်ပျူတာမှတန်းတော့ပဲချပေးလိုက်တဲ့အဖွဲ့စည်းတွေရောအားလုံးကိုကျွန်တော်မြေတားရက်ခံပါတယ်။ဥဆောင်နေတဲ့ဒုတိယအနေနဲ့ကို့အဖွဲ့မှာပါဝင်ကြတဲ့ဒုတိယကိုတော်လိုင်းရေးမှာဘာကြောင့်ငါတို့လုတ်တင်တယ်။ဘာဖြစ်လို့ဒီပွဲကငါတို့စနစ်တကျပါဝင်တင့်တယ်ဆိုတာကိုဥဆောင်ပြီးရှင်းပြကြပါ။ဟုတ်ကဲ့။နော်အခုကြည့်ပါ။နော်အရင်ကဆိုကြည့်ကျွန်တော်အထူးသဖြင့် ARD တိုင်းလိုမွန်ပြည်နယ်လိုရှိပါတယ်။အဲ့ဘက်ကလူတွေပြောလို့ရှိရင်အဒူဘက်ကတော့ AC ပဲဘာမှမဖြစ်ဘူးဟုတ်တယ်နော်ဟုတ်တယ်မလားကျွန်တော်ပြောတာအခု AC ဖြစ်သေးလားအေးအဲ့ဒါပဲအဲ့ဒါပဲကျွန်တော်တို့ကတိလို့ပြောနေကျွန်တော်မြှောက်ပေးနေတာမဟုတ်ဘူးဒီပြဿနာကြီးကဒီချက်နောက်ထပ်ဆိုးလာအောင်ပဲပတ်စံရှိတော့မှထမင်းတက်လို့စားလို့မရတဲ့အနေအထားတွေမဖြစ်လာဘူးပြောလို့မရဘူးကျွန်တော်နိုင်ငံအနေအထားဟုတ်ပါတယ်ဒီပေါ်မှာကျွန်တော်တို့ကအားလုံးစီးစီးလုံးလုံးစနစ်တကျနဲ့ဝိုင်းလုံကြမယ်ဆိုအဲ့ဒီအနေအထားမရောက်ခင်ကျွန်တော်တို့ရဲ့ဒီတိုင်းပြည်အခက်အခဲကတော်လွားနိုင်နော်ပြည်သူကတော့အရှုံးပေးမှာမဟုတ်ဘူးပြရှင်းရှင်းလေးပဲပြည်သူကခံထားကြွားပြီနော်အနေအထားတစ်ခုထိတည်းရောက်နေပြီပြည်သူအရှုံးပေးမဲ့ပွဲမဟုတ်တော့ဘူးတိလားစစ်ကောင်းဆောင်တွေဂျင်းတွေရှုံးမှာမပွဲဒါဖြစ်လို့သူတို့ကလည်းရှုံးပင်ရှုံးရတော့ညာလဲအနောက်ကိုဆုတ်ရင်တေရင်အရှိ့ကိုတိုးရင်တိုးလို့ရတော့သူကအမိတ်ပေးပြီးပြည်သူကတတ်ခိုင်းနေမှာဟုတ်တယ်ဟုတ်တယ်မလားဒါကြောင့်မို့လို့ကျွန်တော်တို့ကဒီတော်လှန်ရေးမှာအဖက်ဖက်ကစနစ်တကျနဲ့ပြည်သူတွေစီးစီးလုံးညင်ညာလေးတွောနိုင်ကြဖို့အရေးကြီးတယ်ထောက်ဖို့ကဏ္ဍကအရေးကြီးဆုံးပဲထောက်ဖို့ဗယံပဒါဖြစ်နေအဲ့တော်လှန်ရေးဘလို့မနိုင်လို့မရဘူးဒါကြောင့်မို့လို့စနစ်တကျလေးစရင်အင်းနေနဲ့နော်ဝင်းကဟိုအဖွဲ့လို့လုံပြီပေါ့အရန်လေးစားလဲကျွန်တော်လုံတဲ့လူတွေဆိုဒါမျိုးလေးတွားကြမယ်ဆိုရင်ကျွန်တော်တို့ကိုဘဒူးမှလည်းတိုက်ခိုက်စရာအကြောင်းမရှိဘူးကျွန်တော်တို့လုံတဲ့ဟာလဲလုံတဲ့လောက်အကျိုးရှိမယ်နော်ဒီပေါ်မှာဥဆောင်မိကြတဲ့ညီကိုမောင်နှမတွေအားလုံးလည်းပါဝင်ဝင်းရံပေးကြပါအဲ့လိုမျိုးစနစ်တကျလေးနဲ့နောက်မှရှိတဲ့ပြည်သူတွေအားလုံးကလည်းငါတယောက်မထည့်လို့ဘာမှမဖြစ်ဘူးလို့မတွေးပါနဲ့နော်မတွေးပါနဲ့ကျွန်တော်တို့
အရှက်တိုက်ပွဲမှာတိုက်နေတဲ့ကလေးတွေကိုမျက်စိနဲ့မြင်အောင်ကြည့်ပါဒါဟင်္ဂလဲတစ်ချက်ပြစ်ဖို့အရေးကိုဘန်းဝေ40တိတိအ ਨੇ ဆုံးရှိမှရအခုဆို40နဲ့တော့မရတော့ဘူးဗျတော့တော်လိုင်းစကားစားမှာ30ကျော်နဲ့ဝယ်ခဲ့ရတဲ့ဟာတွေကနှက်ခမ်းနေကြီးအခုဆို40ကျော်သွားပြီ50နီးပါးဖြစ်နေအဲ့တော့ကျွန်တော်တို့အဲ့ဒီကလေးတွေအတွက်စားဖို့အတွက်ကိုမပြောနိုင်ဘူးရိတ်ခါကိုရန်တူနဲ့မျက်နှာချင်းဆိုင်တွေ့နေတဲ့အချိန်မှာဒါဟင်္ဂလဲဆိုတစ်ချက်အတန်ထွက်ဖို့အတွက်ကိုကျွန်တော်တို့တွေထောက်ပံ့ပေးမှသူတို့ထွက်မှာဟုတ်တယ်တော့အရေးကြီးတယ်ဒါကြောင့်မလို့နိုင်တဲ့ဘက်ကဝန်းရံပေးကြပါလို့အလုံးမြေတားရက်ခံပါတယ်ငါးချက်ပဲဖြစ်ဖြစ်တစ်ဆယ်ပဲဖြစ်ဖြစ်နီးစက်ရအဖွဲအဓိကကတော့ကျွန်တော်အမြဲပြောနေကြစကားလို့ပေါ့ဘယ်တူအဖွဲဦးမှာတော့မျက်နှာလွဲခဲ့ဖြစ်မယုံပါနဲ့စီစစ်ပါကျွန်တော်တို့ယူနီယံဘလာဒါအဖွဲဦးလည်းမယုံပါနဲ့စီစစ်ပါလုံမှုတ်ကိုင်းမှုစည်ရင်းစရာတွေကိုတည်ပြီးမှယုံကြည်စိတ်ချရတဲ့ဒီအဖွဲကမှန်ကန်နေဆိုရင်ကိုယ့်ရဲ့ကျွေးနေစာကိုထည့်ပြီးတော့ပါဝင်ပေးကြပါလို့အလုံးမြေတားရက်ခံပါတယ်ကျွန်တော်တို့တော်နိုင်နိုင်ဝင်နိုင်ရမယ်နော်နိုင်ရမယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါတယ်ကျွန်တော်ဆိုရင်လတိုင်းပုံမှန်ပါဝင်ပါတယ်ပြီးတော့အခုဆက်လက်ပြီးမှကျွန်တော်များများပါဝင်ဖို့အတွက်ကျွန်တော်ဒီ channel ကိုကျွန်တော်နိုင်ငံရေးဖက်သွားတာဖြစ်ပါတယ်ဆိုတော့အားလုံးဒီ video ကြည့်ပြီးတော့ကျေးဇူးတင်ပါတယ်